အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့မဟာဂီရီနတ်မောင်နှမဆိုတာဘယ်သူတွေလဲဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။တခါကဘဘဲဆရာကြီးတို့မှတားမောင်တင်တဲဆိုသူနဲ့တမီစောမေသားတို့ရှိခဲ့ကြတယ်။မောင်တင်တဲဟာလွန်စွာမှခွန်အားပလာကြီးမာတယ်။အသက်ငယ်ငယ်ရွယ်ရွယ်ဖြစ်ပေမဲ့လည်းစင်စွဲကိုတောင်မှချိုးပြနိုင်နေတဲ့စင်ကောင်ကြီးတကောင်ကိုယ်တော်မနိုင်စွမ်းရှိတယ်။တိုင်လုံးခန့်ရှိရဲ့တန်ချောင်းကိုယ်တော်ဥကောင်းပေါ်တင်ပြီးကိုေးကောက်ကလေးခိုင်းကဲ့သို့ညော့ကြအောင်လို့ကိုေးနိုင်နေ။မောင်တင်တဲဟာဖခင်ရဲ့လုပ်ငန်းကိုဦးစီးလုပ်ကိုင်းပြီးဘဘဲမောင်တင်တဲလို့လဲကခွန်အားကြီးမလာပြီးတကောင်ပြည်၌လွန်စွာမှနာမည်ကြီးခဲ့တယ်။တကောင်ပြည်သူပြည်သားတို့ကလည်းလွန်စွာမှအံ့ဩကြရပြီးမောင်တင်တဲကိုလွန်စွာမှကြောက်ရွံ့ကြတယ်။မောင်တင်တဲ့ရဲ့ခုံတရင်ကိုတကောင်းမင်းတရားကြီးကြားသိတဲ့အခါမှာတော့လွန်စွာမှတထိတ်တလန့်ဖြစ်ပြီးမင်းကြီးများမောင်တင်တဲ့ဆိုသူကငယ်ရွယ်တော်လဲခွန်အားဖလာကြီးရဲ့လူလင်ဖြစ်တယ်။တနေ့နေ့တစ်ချိန်ချိန်မှာငါဤစည်းစိမ်တို့ကိုလူယူနိုင်တယ်လို့ဆိုပြီးစိုးရိမ်ပူပန်လာတာပေါ့။ထိုအချိန်၌လွန်စွာမှကောက်ကြည့်ပြီးရှင်ဘရင်ကိုကပ်ဖားရပ်ဖားလုပ်နေတဲ့ဝင်းကြီးတစ်ပါးကဤငတင်တဲ့ဆိုသူကိုမိအောင်ဖန်၍ကွက်မြတ်တင်ကြောင်းမှဖျားလို့ရှောက်တင်လေတယ်။တစုံတရာစဉ်စားတွေးကောမတက်အာနာမတ်တဲ့တကောင်ရှင်ပြင်းကလည်းတက်စီလို့မိန်တော်ချမှတ်လိုက်တာပေါ့ထိုတရင်ကိုကြားသိရတာနဲ့မောင်တင်တဲကငါ၌တစုံတရာအပြစ်မရှိအတိတ်ပဲမတည်လို့လို့ဆိုပြီးတကောင်နေပြီးတော့ကနေတော်ရင်တစ်ခုကိုထွက်ပြေးပုံအောင်ရလီတော့တယ်ထိုအခါတကောင်မင်းတရားကြီးကမောင်တင်တဲကိုဖမ်းမမိတာကြောင့်တနေ့နေ့တစ်ချိန်ချိန်မှာအာနာလက်လွန်ရမိကိုတွေးတော်ပူပန်ပြီးစိတ်နှလုံးမအီမချမ်းဖြစ်ခဲ့ရတယ်ဒါကြောင့်ရဲမဲစစ်တီတော်တို့ကလည်းမောင်တင်တဲထွက်ပြေးရအရက်ကိုမြေလံပြီးရှာဖွေကြရတာပေါ့မောင်တင်တဲမှာတော့မင်းမေးကလည်းဝေးသက်သက်ဝေးအောင်ပြေးလွှမ်းရင်မန်လေရက်ကိုရောက်တဲ့အခါထိုအရက်မှာခိုးအောင်ပြီးနေခဲ့ရပြန်နေတကောင်မင်းတရားကြီးမှလည်းမောင်တင်တဲကိုဖမ်းမမိတော့အလွန်တော့ကရောက်နေတာပေါ့ထိုအခါတကောင်မင်းကြီးကိုမျက်နှာလိုချင်တဲ့ဝင်ကြီးတစ်ပါးကနောက်ဆုံးပရိယံနဲ့ဖမ်းဆီးဖို့အကြံပြုခဲ့တယ်ထိုအကြံကတော့ငတင်းတဲကသူ့ဤနမစောမေယာကိုတိတ်ချစ်ပါတယ်။သူ့အတွက်မင်းကြီးအားကောက်ယူ၍မိဖုရားမြောက်တော်မူလိုက်ပါဖုရားလို့ရှောက်ထားလေတယ်။ထို့နောက်တကောင်မင်းကြီးကမိဖုရားဖြစ်ကောက်ယူထားတဲ့စောမေယာကိုနှမတော်ရဲ့နောင်တော်ကိုခွန်အားကြီးလာတဲ့အတွက်မောင်တော်ဤအနာမှာအကြီးအကျယ်ရှိလျင်ငါအားကိုးစီရန်အရှိကိုကြည့်၍မြို့ကိုခံထားလို့သည်။နှမတော်ခေါ်ပါလောလို့ဆိုပြီးမိန်တော်မူလေတယ်။တကောင်မင်းကြီးရဲ့မကောင်းကြံတဲ့ပရိယေကိုမသိတော့လွန်စွာမှယူသားတဲ့မိဖုရားစောမေရလည်းသူ့ရဲ့နောင်တော်ကောင်းစားရေးကိုတွေးမိပြီးနေရအနှံ့အပြားလိမ်လည်ရှာဖွေတာပေါ့တွေးလျင်အကျိုးအကြောင်းပြောဆိုပြီးတကောင်နေပြီးတော့ကိုခေါ်ဆောင်ခဲ့မောင်တင့်တဲ့ရောက်လာကြောင်းကိုတကောင်မင်းကြီးသိတဲ့အခါမှာတော့စစ်စီမင်းမြန်ချင်းတစုံတရာမပြုတ်ပဲနဲ့ငတင့်တဲ့ကိုဖမ်း၍စံကားပင်တွင်ချီနှောင်လေခင်မိသည်များပုံကဖို့ကျင်ထူပြီးမတင်မချင်းတက်လီလိုတချက်လိုအမိန်တော်မူလိုက်လေဥပဒေကဲ့သို့အာနာတီရဲ့မင်းမိန်နဲ့အာနာပကွက်သားတို့ကလည်းမဆိုင်မတွားပြုလုပ်ကြတာပေါ့အဲဒီလိုလှည့်ပြားတွေးဆောင်ပြီးလွန်စွာမှရက်ဆက်ကြတော့မိဖုရားလည်းလွန်စွာမှဝဲနေပြီးငါကြောင့်ခုလိုဖြစ်ရတာလို့ယူကြုံမရဖြစ်ကအတင်းယုံထွက်ပြေးပြီးမီးတောင်မီလျံတွေကိုတခါတည်းခုံစင်းချလိုက်လေတဲ့အာနာပကွက်သားတို့လည်းရုတ်တရက်အံ့အားတင်ပြီးသဘင်ကိုသာဆွဲလိုက်မိတာပေါ့ခန္ဓာကိုယ်ကတော့မီးလောင်ကျန်းသွားခဲ့တယ်။မောင်တင့်တဲနဲ့စောမေရတို့မောင်နှမနှစ်ယောက်တည်လီတဲ့အခါမှာစံကားပင်ကိုအမိပြုပြီးနတ်စိမ့်အဖြစ်နဲ့နေကြရရှာတယ်။ထုံစံကားပင်အောက်ကိုရောက်လာသူတို့ကရုတ်တရက်ဖျားနာကြပြီးတိတ်ဆုံးကုန်ကြတာကြောင့်ထုံစကားပင်ကိုမင်းမိန်နဲ့အမြင့်မကြမ်းခုန်လဲပြီးအေယာဝရီမြစ်ထဲကိုချောကြလိုက်လျော်တယ်။တို့စကားပေဟာရေးစည်းအတိုင်းမျောပြီးပကံနေပြီးတော့ဤမှာရှိရဲ့မြေကမ်းချင်းမှာတောင်တင်နေကြတယ်။နတ်စိမ့်မောင်နှမအိမ်မက်ပေးတာကြောင့်ပကံပြေရှင်တေးလေကြောင့်မင်းကြီးတည်ရတဲ့အခါတို့စကားပင်တစ်သုံးကိုဆယ်ယူပြီးလွန်စွာမှတည်သက်ကောင်းမွန်တဲ့နတ်ယုတ်ထူပြုလုပ်စေပြီးပုပ်ပါတောင်၌နတ်ကောနန်းနန်းဆောက်လုပ်ထားကတိုင်သူပြည်သားတို့ကိုပူဇော်ပါသာဝူရန်နဲ့တစ်နှစ်ကိုတစ်ကြိမ်နတ်ပွဲတွေကျင်းပစီခဲ့တယ်။ပုပ်ပါတောင်မြတ်တောင်ကလတ်မှာလဲမဟာဂီရိနတ်မောင်နှမတို့ရဲ့စံပြော်ရာဒေတာဖြစ်ပါတယ်။မဟာဂီရိနတ်မောင်နှမဆိုတာကတော့ဘဘဲမောင်တင်တဲ့နဲ့နှမစောမေရတို့ပဲဖြစ်ပါတော့တဲ့ကွယ်။အခုတင်ဆက်ပေးမှာကတော့အတွင်မတူသောမိတ်ဆွေရင်းချဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။
တခါတော့ကချင်းသိကြီးနဲ့မြေခွေကြီးတို့ဟာမိတ်ဆွေတွေဖြစ်ခဲ့ကြတယ်။ချင်းသိကြီးနဲ့သူ့မိတ်ဆွေမြေခွေတို့ဂူဝါကနဲ့ထွက်သွားကြတာနဲ့ချင်းသိမကြီးဟာကက်လျက်ရှိတဲ့ဂူငယ်တစ်ခုစီကိုလှမ်းပြီးမျက်စောင်းထိုးတတ်တယ်။သူ့ရဲ့မျက်စောင်းတံကိုချိန်မှန်များစွာခံယူပြီးတဲ့မြေခွေမာကလည်းကူငယ်ကလေးတဲကအသာထွက်လာပြီးတားငယ်ကလေးတန်းကိုပြေးတွားရတာပုံပြီးတော့လာကြကွယ်တားတို့သမီးတို့ဒီမှာကစားမယ်အစာအမေနဲ့ကူထဲမှာကစားကြရနာအောင်လို့ဆိုပြီးကွင်းမြင်ထဲမှာပျော်ပါးစွာအဖော်ရီနဲ့ကစားနေတဲ့တားငယ်သမီးငယ်လေးတွေကိုပြေးခေါ်လိုက်ရတယ်။ဒါပေမဲ့မြေကွေးငယ်လေးတွေကတော့မိခင်ကြီးခေါ်ရကိုမလိုက်ကြပါဘူး။အဖော်အမတ်ပြီးတော့ကစားလိုကြသေးတဲ့မြေကွေးငယ်ကလေးတွေကမလိုက်ပင်ပေကကလုံနေတော့မိခင်မိခွေးမလေးသူတို့ကိုကိုမနာခြင်းအောင်ကြိုက်ချီပြီးတော့ခေါ်ယူခဲ့ရတယ်။မိခွေးမကြီးကသူ့ရဲ့သားသမီးလေးတွေကိုပြန်သိမ်းသွားတဲ့တိုင်အောင်ချင်းသေးမကြီးကတော့ဘဝင်မကြနိုင်သေးပါဘူး။အောက်တန်းကြလွန်လာတဲ့မိခွေးငယ်ကလေးများနဲ့ပျော်ရွှင်စွာကစားနေတဲ့သူ့သားချင်းသေးငယ်ကလေးများအတွက်ရင်လေးနေရတယ်။ထိုးထက်ပူပြီးဆိုတာကမိမိရဲ့အိမ်နာဦးစီးချင်းသေးကြီးကိုယ်တိုင်ကမိခွေးမိသားစုကိုအရေးဆိုင်လွန်လာကြောင်းပေါ့။သူတို့ကိုအရေးတယူပြုရမှာမြေခွေးပုံနဲ့ခလေးတွေအတွက်ဆိုပါမဆိုသေးဘူးခလေးတို့အမေမြေခွေးမနဲ့တရင်နနီစစံချင်းကိုတော့မျက်စိစပွဲမွေးဆူလာတယ်ချင်းသေးကြီးနဲ့မြေခွေးမတို့အရွယ်ပမာဏချင်းကွာခြားလာပေမဲ့လေဖိုးမသဘာဝကရှိနေသေးတယ်လေဒါကြောင့်မြေခွေးမကိုမြင်ရတိုင်းချင်းသေးမကြီးကမနာလို့မရှုစိမ့်ဖြစ်နေရတယ်မြေခွေးမကိုမလို့တမာစိတ်တွေပွားနေတော့လေချင်းသေးကြီးရှိနေပါကသူဘလို့မှမလို့ရှာရဲဘူးအိမ်တော်ဦးစီးဖြစ်သူကိုယ်တိုင်ကတစ်ဖက်ကိုအလေးသာနေတော့မိမိကပဲကြိတ်ဝိနေကြရတာပေါ့အခုတော့အိမ်တော်ဦးစီးကြီးမျက်နှာလွဲသွားပြီးမို့စိတ်သွားတိုင်းကိုပါနိုင်ပြီလေဒါကြောင့်လေမြေခွေးမကလည်းချင်းသိကလေးတွေနဲ့ကစားနေကြတဲ့မိမိရဲ့ကလေးတွေကိုအတင်းအကျပ်ဆွဲထုတ်လာခဲ့ခြင်းပဲချင်းသေးကြီးနဲ့မြေခွေးပေါ်တို့ရရှိလာတဲ့အမဲကောင်ကိုခွဲဝေမြတာကြိုက်ချီလာကြပြီးရေကန်နဘီနာကမျက်ကင်းပေါ်မှာအသာချတာလိုက်ကြတယ်။အေးမြကြီးလင်းနဲ့ကန်ရီကိုအားဘတရားတောက်လိုက်ကြတာပေါ့။ချင်းသေးကြီးဖမ်းယူကြိုက်တက်ထားတဲ့သားကောင်ကစူဖြိုးတဲ့အသားတွေကိုရွေးပြီးတဝါကြီးစားတောက်ခဲ့တာကြောင့်ရေတောက်လို့မတင်းနိုင်နိုင်အောင်ရှိနေကြတယ်။ရေအဝါတောက်ပြီးတဲ့နောက်မိတ်ဆွေနှုတ်ဦးဟာကံပောင်ရွေးမြခင်ပေါ်မှာခေတာနာမိဆက်ပြီးအနားယူပြီးကမှချင်းသိကြီးကခရီးဆက်ပူဟန်ပြင်လိုက်တယ်။ထိုအခါမြေခွေးက"အိုးတကင်းကျွန်ုပ်စကားတစ်ခွန်းလောက်ပြောဝင်ပေးပါခမညာ"လို့စကားဆူလိုက်တယ်။ချင်းသိကြီးကလည်း"ဘာကိုပြောလို့ပါပြီအဆွေမြေခွေး"ပြောလို့ရကိုပြောပါပြီလို့ဆိုပြီးမဝင်မရဲစကားစားလာတဲ့မြေခွေးပိုကိုဖော်ရွှေစွာနဲ့တုံ့ပြန်လိုက်တယ်။ဒါပေမဲ့လည်းမြေခွေးပိုကခါတိုင်းလိုမျိုးရွှေရှင်ပြပြဖြစ်မလာဘူး။အခုလိုခွင်တောင်းရတာကတော့အနေရံပကင်းလောက်တဲ့စကားဖြစ်နေလို့ပါအရှင်ချင်းသိမေနဲ့ဒီနေ့ကြမှထူကြလာပါပြီအဆွေမြေခွေးအနေရံပကင်းလောက်ဘူးဆိုသောစကားကအပေသူသောစကားပါနီ။တင်မိသူနဲ့မြပတ်သက်နေပြီတနည်းလို့ချင်းသိမေကလည်းမိတာပေါ့။မြေခွေးပိုကလည်းအခြားမိသူနဲ့မှမပတ်သက်ပါအရှင်ချင်းသိမေအရှင်ချင်းသိမေကိုယ်တိုင်နဲ့ပတ်သက်နေလို့ပါအရှင်လို့ပြန်လဲပြောကြတယ်ချင်းသေးမင်းကလေငါကိုယ်တိုင်နဲ့ပတ်သက်နေရဲ့ဟုတ်လားအဆွေမြေခွေးဆိုပါပြီလေဘယ်အရေးပါနည်းလို့မေးလေတယ်မြေခွေးဖို့ကလည်းအရှင်ချင်းသေးမင်းကကျွန်တော်တို့မိသားစုကိုဆွေမျိုးရင်းချလို့ဆက်ဆံလာခဲ့ပါပြီဒါပေမဲ့လို့အရင်ခံကိုပြန်ကြည့်မယ်ဆိုရင်တော့အရှင်ချင်းသေးမင်းတို့ဘာသာမဆိုဆုံးဖြတ်ပိုင်ခွင့်စီရင်ပိုင်ခွင့်ရှိကြတဲ့အရှင်သခင်များဖြစ်ပါပြီကျွန်ုပ်တို့ကတော့အရှင်သခင်များဆုံးဖြတ်စီရင်တဲ့အတိုင်းခံယူရမယ်ကြေးကျော်များသာဖြစ်ပါပြီအရှင်သခင်ဆိုတာကိုယ့်လက်အောက်ကြီးကျုံကိုနှင်းလိုကနှင်းထုတ်နိုင်ပါလျက်နဲ့ဒီလိုအတိအလင်းနှင်းထုတ်ခြင်းမရှိဘဲပညာရှိနှိမ့်ဆက်နေတာကတော့အရှင်ရဲ့တယ်ချင်းသိမင်းကလည်းဟေးငါကတင်တို့ကိုဘာရင်းများနှိမ့်ဆက်ခဲ့လို့လဲပြောပြီလို့မိတာပေါ့မြေခွေးဖို့ကတီးခံတော်မူပါအရှင်ချင်းသိမင်းကျွန်တော်စကားမပြည့်စုံသေးပါအရှင်ချင်းသိမင်းကမနှိမ့်ဆက်ပေမဲ့လည်းအရှင်သခင်မကြီးကတော့ကျွန်တော်မိသားစုကိုအမြဲချောက်ချနေပါသည်ကျွန်တော်တို့ဂူဝါကနေထွက်သွားတာနဲ့အရှင်ချင်းသေးမကြီးကကျွန်တော်မိမနဲ့ကလေးတွေနေစရာမရှိအောင်ကြိမ်းပောင်းပါလေ။အရှင်သခင်မကြီးရဲ့ပျော်ကားကြောင့်အရှင်ကလေးတွေကတော့ကျွန်တော်ကလေးတွေကိုရိုက်ပုတ်လာပါတဲ့အရှင်ချင်းသေးမင်းနဲ့ချင်းသေးမင်းလည်းအေးဒီလိုဖြစ်လိမ့်မယ်လို့ငါလုံးဝမထင်ခဲ့ပါဘူးအဆွေမြေခွေး။ဒါပေမဲ့မဖြစ်ပါဘူးလို့တော့ငါမငြင်းနိုင်ပါဘူး။ထားပါတော့ငါရဲ့အိမ်သူချင်းသေးမကအဲ့ဒီလိုလုပ်တာနဲ့ငါနဲ့သက်ဆိုင်ရောလားလို့ထပ်မိတယ်။မြေခွေးပိုကလည်း
ပတ်သက်ကောင်းပတ်သက်နေမလားလို့ပါအရှင်ချင်းသိမင်းလို့ပြောကြတယ်။ချင်းသိကြီးကဒီစကားဒီနားမှာဆက်ပြောနေရင်အနေရမကင်းပါဘူးအဆွေမြေခွေးဂူရဲကြမှာဖြည့်ချင်းကြဆိုရဲဆိုပြီးဂူရဲကိုရောက်တဲ့အခါခတ်ပါတယ်ရှင်မရဲ့တိတ်ခတ်တာပဲရှင်မလှုပ်လိုက်မှဖြင့်အရာရာနဲ့အကြောင်းကြောင်းကြီးပဲဖြစ်ပါပြီလို့ကြိတ်မနိုင်ခဲမရရေရွရင်လူလာတုံခေါင်ရှောင်နေခဲ့ချင်းသိမကြီးကလည်းချင်းသိကြီးရဲ့ကျိန်မောင်တန်ကိုနာခံရင်မျက်နှာအောက်ချထားရတာပေါ့မနေ့ကဖြစ်ပွားခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးချင်းသိကြီးရဲ့မေးစစ်ချက်ကိုမကွယ်မထောက်ဘဲနဲ့ဖွင့်ပြလိုက်ရတဲ့အတိုင်းအောင်သူ့ဘက်ကအပြစ်မရှိဘူးလို့ယူဆထားလျက်ပဲရှိနေခဲ့တယ်။ဒါကြောင့်မဲဒါကတော့မီးဆိုတာမလောင်ငင်ကဒါတာမှတော်ကကြမယ်လေ။လောင်မီးဆိုမှတော့ကျမကလေးတွေဘသူအရေးသွားခွရမလဲအရှင်လို့လင်းဖြစ်သူကိုရိုသေကြောက်ရွံ့နေကြကအရေးဆုံးပြီးပြောဆိုလိုက်တယ်။ချင်းသိမင်းကလည်းအေးအဲ့ဒါမှအခက်ဆုံးပဲကွာ။မင်းစိတ်ထဲမှာတန်တရာတစ်စက်ဝင်ဆွက်လာမှတော့တို့အိမ်အောင်ရေးသားရပုံမလွယ်တော့ဘူးရှင်မ။ဒီတော့တို့မိသားစုကိုအခုလိုဘာကြောင့်ဂယုဒဇိုက်ကြီးရှုဆောင်လျှောက်ထားရတလဲဆိုတဲ့အကြောင်းကိုငါထုတ်ပေါ်ပြောရတော့မှာပေါ့။ဟိုးလွန်ခဲ့တဲ့တစ်နှစ်ကျော်လောက်တုန်းကအစာရှာထွက်ရာကငါအပြန်နောက်ကျခဲ့တာကိုရောရှင်မသတိထားမိရဲ့လားလို့မေးတယ်။ချင်းသိမကလည်းသတိထားမိခဲ့ပါတယ်တခင်။အဲ့ဒီနေ့ကကျမငိုလိုက်ရတာအမောပါပဲတခင်လို့ပြောတယ်။ချင်းသိမင်းကလည်းအေးငါမှတိတ်ငယ်စောနဲ့မျောမတက်ပါပဲ။အဲ့ဒီနေ့ကတောင်ကြီးကရီရိုင်တစ်ခုပြီးမှတမင်လေးတကောင်အစာစားနေတာလမ်းမြင်လိုက်ရတယ်ဆိုရင်မင်းငါတောင်ပေါ်ကပြေးစင်ပြီးတခါလေးခုံအောင်လိုက်တယ်။ဒါပေမဲ့တမင်လေးကသတိနဲ့နေတာဆိုတော့လွတ်အောင်ရှောင်ထွက်သွားနိုင်နေ။ငါမှသာကို့အရှိန်နဲ့ကိုမတက်နိုင်လို့ရှုံတော်နဲ့ကိုခြေလေးကြောင်လုံးစိုက်ဝင်သွားရတယ်ရှင်မတွေအမှန်တော့အဲ့ဒီမီးဟာအပေါ်ရံမြေကလေးကသာတင်ပြီးမြက်တွေပေါက်နေတာအောက်မှာတော့ရှုံတော်ဘွက်ကြီးပဲတော်ယုံတရဝါငယ်တွေအနည်းခံနိုင်တဲ့မီးဟာငါလိုအရှိန်ဟုန်နဲ့ခုံချလိုက်တဲ့အလေးချင်းကိုမခံနိုင်တော့ဘူးပေါ့ရှင်မကြီးအဲ့ဒီလိုခြေလေးကြောင်လုံးအဆုံးထိအချုံအောင်ခံလိုက်ရတဲ့ငါဟာလုံးဝလှုပ်ရှားလို့မရနိုင်အောင်ဖြစ်တော့တယ်အဲ့ဒီတော့ကမွန်တဲကြီးဆိုတော့နေအပူရှိန်ကလည်းရဲရဲစက်စက်ကြီးပူတယ်။နေပူလေးရေကားငက်လေးရေငက်လိုယုံကြည်လေးပို့ပြီးနေသွားလေ။ဒီလိုမလှုပ်ရှားနိုင်တာကိုအခွင့်ကောင်းယူပြီးမှတ်ချင်းပရွယ်စိတ်တွေကလည်းကြိုက်ခဲလိုက်ကြတာငါမှအသေးကောင်ကြီးလိုခံနေရတာပါရှင်မ။ဒီလိုနဲ့တနေ့လေလို့ဒုက္ခခံစားနေရတာညနေခင်းရောက်ခါမှကဲမဲ့သူပေါ်လာတော့တယ်။သူကဆက်ဆာချင်းငါကိုမြင်တော့ကြောက်ပြီးနောက်ကျောင်းပြန်ပြေးတယ်။ငါကသူ့ကိုအသာလှမ်းခေါ်ပြီးဘယ်နည်းနဲ့မှရံမပြူတဲ့အကြောင်းဂရိခါခါပေးပြီးငါကိုကဲတင်ဖို့အတွက်တောင်းပန်ခဲ့တဲ့ရှင်မ။ဒီတော့မှသူကကောင်းပါပြီအရှင်ချင်းသိမေလို့ဆိုပြီးရေဆက်ကနေပြီးတော့ငါရဲ့ချောက်တွေစီရောက်အောင်မြောင်းဖောက်ပေးတယ်။မြောင်းတွေကစီးလာတဲ့ရေနဲ့ငါချက်တော့ဘေးပပတ်လေးကရှွန်တော်မြေကိုနူးတယ်။တော်တော်ကြီးနူးသွားတဲ့အခါသူဟာငါဘိုက်အောက်ခေါင်းထိုးပြီးကဲကြိုးစားလိုက်ပါအရှင်ချင်းသိမေဆိုပြီးအာကုံထုတ်ပြီးတော့ယုံလိုက်တာတခါတည်းလွတ်သွားတာပေါ့နောက်တော့ငါလဲအိုင်ထဲကိုဆင်းရီချိုပြီးကန်းစက်မှာအပန်းဖြေရတယ်နောက်မှခိုင်းလို့အစာရှာပေးပြီးသူတို့မိသားစုကိုပါအပခေါ်လာခဲ့ရတာရှင်မဒါကြောင့်မိတ်ဆွေဆိုတာဘလောက်ပဲနေကြနေနေမိတ်ဆွေတို့ရဲ့ကျင့်ဝတ်နဲ့သာပြည့်စုံမဲဆိုရင်သူဟာသားချင်းဆွေမျိုးလည်းဟုတ်တယ်မိတ်ဆွေလည်းဟုတ်တယ်အပေါင်းအသင်းလည်းဟုတ်တယ်ဒီလိုမိတ်ဆွေစီဖြစ်တဲ့မြေခွေးမိသားစုပေါ်ရှင်မကမထီမဲမြေမပြုတ်လို့ပါနဲ့ကွယ်တဲ့အဲဒီလိုမျိုးရှင်နေကြီးကရှင်ပြလိုက်တဲ့အစုံမှာတော့ချင်းသေးမကြီးဟာပြုံးရွှင်တဲ့မျက်နှာထားနဲ့တဖက်ကူကူရှောက်သွားပါတော့တဲ့ကွယ်အခုတင်ဆက်ပြီးမှကတော့သူ့လဲလေတဆေဖြစ်ပြီလို့ဆိုရဲပုံမြင်လေးပဲဖြစ်ပါရဲ့ရှင်တခါတော့ကတိဖိုးကလာလို့ခေါ်တဲ့တစ်ချပင်ရွာမှာအင်မတန်တစီချောက်တယ်လို့နာမည်ကြီးခဲ့တဲ့အိမ်တအိမ်ရှိရဲ့တစ်ဖိုးကလာဆိုတာကဇွဲကပင်တောင်ရဲ့အရှိဘတ်တောင်ချန်းတောင်ကြီးမှာတည်ထားတဲ့ရွာကလေးပဲတောင်နဲ့လည်းကပ်လို့နေတာပေါ့အဲ့ဒီရွာကစပြီးတော့တောင်ထိပ်ဇွဲကပင်စီကိုတက်တဲ့လမ်းမင်းတစ်လမ်းနဲ့ရှိရဲ့ရွာကတောင်ကြီးနာနီးတော့ညနေ3နာရီလောက်ဆိုရင်နေလုံးကိုမမြင်ရတော့တဲ့ရွာလေးရွာကြီးကတော့တိတ်မကြည့်ပါဘူးဒါပေမဲ့သူ့ချန်နဲ့သူ၊သူ့အိမ်နဲ့သူ၊သူ့ရဲ့တီးပင်စားပင်တွေနဲ့တာယာလာတယ်။တောင်နားမှာကပ်နေတဲ့ရွာဖြစ်တာကြောင့်လဲမနှက်မိုးလင်းတာနဲ့ငှက်ပေါင်းစုံတို့ကတာယာတဲ့အတန်တွေကိုကြားနေရတဲ့ရွာကလေးပဲ။ထိုရွာတွေကအိမ်တအိမ်မှာတော့သက်စေအင်မတန်ချောက်တယ်လို့ဆိုပြီးတစ်ရွာလုံးကယုံကြည်ကြတဲ့အိမ်ကြီးတအိမ်ရှိရဲ့။သက်စေချောက်အကြီးရောလဲအိမ်ရှင်မနေရတာနဲ့
သူအိမ်ကြီးအိမ်ကောင်းကိုစွန့်ပြီးအခြားကခြံကတဲကင်မှာသွားနေရတာအဲ့ဒီတစီကလူကိုသာမဟုတ်ပဲနွားကိုပါချောက်တယ်ဒါကြောင့်နွားတွေပါအဲ့ဒီအိမ်ရှိကမသွားရကြဘူးတဲ့အဲ့ဒီလောက်ထိအတင်ရတဲ့တစီလို့ပြောကြတာပေါ့တရွာလုံးကလည်းကြောက်လို့နေကြတယ်အဲ့ဒီလောက်ဖြစ်နေတဲ့အိမ်ကိုခလောက်နို့ရွာသားတယောက်ကသူ့တက်လို့နေပြမယ်တဲ့သူကအလောင်းအစားနယ်ကိုဆူလာတာအဲ့ဒီသတင်းကိုအားလုံးလည်းသိစီတာပေါ့ဒီလိုနဲ့မကြခင်မှာပဲအင်ရှင်နဲ့အပေယူတဲ့ခဲ့ကြတယ်အင်ရှင်ကသူ့အိမ်ပေါ်မှာဆယ်ရက်အထိတက်နေရရင်တမိုးရင်းလုံးထမင်းကြွေးထားမယ်ဖြစ်နိုင်ရင်တစေကိုသူ့အိမ်ကဆင်းသွားအောင်လုပ်နိုင်ခဲ့ရင်တော့နွားမတစ်ခေါက်မှပေးမယ်တဲ့ဒါနဲ့ရွာသားကလည်းကောင်းပြီလေစိတ်နဲ့နော်တဲ့အဲ့ဒီလိုပြောဆိုပြီးကြတာနဲ့ခလောင်တို့တဏီဝိုက်ရွာကလူဟာနောက်တဏီမှာပဲအဲ့ဒီတစေချောက်ပါတယ်ဆိုတဲ့အိမ်ကိုပြောင်းတက်လာခဲ့တယ်ပြောင်းတက်လာတဲ့နေညမှာပဲသူဟာတစီနဲ့နှစ်ဖူးတွေတူတွေတွေ့ကြပါလိယောမိုးချုပ်လို့သူအိမ်ရှိမှထိုင်နေတော့မှပဲနောက်ဖေးကချွတ်ချွတ်အတန်ကိုကြားလဲရတယ်။နောက်ဖေးကိုသွားကြည့်တော့ဘာမှမတွေ့ရဘူး။ဒါပေမဲ့ချွတ်ချွတ်အတန်ကတော့အိမ်ရှိစီကကြားရပြန်နေ။ဒါနဲ့အတန်လာရအိမ်ရှိကိုထွက်လာကြည့်တော့အိမ်ရှိကအတန်ပျောက်သွားပြန်ပြီးအိမ်နောက်ဖေးဘက်ကအတန်ပေါ်လာပြန်နေ။အဲ့ဒီလူလေအတန်တချွတ်ချွတ်နောက်ကိုလိုက်နေရင်တကောင်ကျော်သွားလို့မအိပ်ရသေးဘူး။ဒါနဲ့သူဟာအိတ်ကလည်းအိတ်ချင်းသစိကိုလည်းတိတ်ပြီးရှာတွေ့ခြင်းနဲ့ရှာလို့လည်းမတွေ့ဖြစ်နေတာနဲ့အကြံတစ်ခုရသွားပြီးမီးဝိုတွေကစင်အိုးကြီးတစ်လုံးကြားကိုဝင်ပြီးထိုင်လိုက်တယ်။သူကသစိမသိအောင်လို့အသာလေးပုံနေလိုက်တာပေါ့။အဲ့ဒီလိုပုံနေလိုက်တော့သစိရဲ့တချွတ်ချွတ်အတန်ကိုမကြရတော့ဘူးတဲ့။ဒါပေမဲ့တမျိုးဖြစ်လာပြန်နေအဲ့ဒီမမြင်ရတဲ့တစီကမီးဘိုတွေကရှိသမျှအိုးရီခွက်တွေကိုရှောက်ပြီးဖွင့်တော်တာပဲဖွင့်ပြီးတော့ပြန်ပိတ်တယ်ပြီးတော့ပြန်ဖွင့်နေအဲ့ဒီလိုအိုးရီခွက်တွေပိတ်လိုက်ဖွင့်လိုက်အတန်တွေကိုတော့ကြားနေရတယ်တစီကမီးဘိုတွေကရှိသမျှအိုးရီခွက်တွေပလေးတွေကအစားအဖုံးရှိတဲ့အရာတိုင်းကိုဖွင့်ပြီးပြန်ပိတ်နေလိုက်တာနောက်ဆုံးသူ့ပုံးနေတဲ့အိုးကြီးနာကိုရောက်လာတယ်စင်အိုးကြီးဘေးတဝိုက်ကအိုးရီခွက်တွေကိုဖွင့်ကြည့်ပိတ်ကြည့်လုပ်ခဲ့တာပေါ့အဲ့ဒီနာစင်အိုးကြားထဲမှာငိမ့်ငိမ့်လေးပုတ်နေခဲ့တဲ့တဏီဝိုက်ရွာသားကတစီတော့အမှန်ရှိတယ်။ငါဘယ်နဲ့လုပ်ရပါမလဲလို့စဉ်းစားနေတယ်။သူအဲ့ဒီလိုစဉ်းစားနေတော့မှပဲတစီကသူ့ဘေးနာကစင်အိုးကြီးကိုအဖုံးဖွင့်လိုက်တယ်။ပြီးတော့ပြန်ပိတ်လိုက်တယ်။အဲ့ဒီအချိန်မှာပဲအဲ့ဒီလူကရုတ်တရက်တတိယပြီးသူ့လက်ဝါးကြီးနှစ်ဖက်နဲ့ကြမ်းမြင်ကိုပုတ်လိုက်တယ်။ပုတ်ပုတ်နဲ့ပုတ်လိုက်တာပေါ့။အဲ့ဒီလိုကျမ်းမြင်ကိုလည်းပုတ်လိုက်ရောတစီကြီးဟာတမ်းပြီးတော့ဆင်းပြေးသွားပါလေရောအဲ့ဒီကလေးကစားပြီးတစီကြီးကဘရောမှပြန်မလာခဲ့တော့ဘူးတဲ့အဲ့ဒီနောက်တော့တဏီဝရွာကလူတွေလည်းသူ့ရဲ့တတိနဲ့အကြံကောင်းကြောင့်အင်ရှင်စီကနွားမလေးတကောင်ရွာသွားခဲ့တယ်အခုတော့တစီ6လပါတယ်ဆိုတဲ့အင်္ဂလီမှာအင်ရှင်တို့အင်သားတွေလည်းစုစုဝေးဝေးနဲ့ပျော့ပျော့ရွှင်ရွှင်နေထိုင်ခဲ့ကြပြီပေါ့ချောက်လာပါကြီးရေဆိုတဲ့တစီကတော့ဘယ်အထိပြေးသွားခဲ့တလဲမသိတော့ပါဘူးလေကွယ်အခုတင်ဆက်ပေးမှာကတော့မြီးနှကောင်းဆိုတဲ့ပုံရင်လေးပဲဖြစ်ပါရဲ့ရှင်ဟိုးရှိရှိတော့ငါကုံတဲ့တူဟာသူ့ရဲ့မြီးနှကောင်းပေါ်မှာရောင်းချဖို့ကုံစီဝင်ဖုတ်ဝင်ဖို့တွေကိုတင်ပြီးထွက်လာခဲ့တယ်သူသွားရောင်းချရမှာကတောင်ပေါ်ရွာကလေးတွေမှာဆိုတော့တောင်ပေါ်လမ်းတိုင်းသွားရတော့တာပေါ့အဲ့ဒီနေမှာမြန်မာတဲ့တောင်တန်းကြီးရဲ့တစ်ဖက်ဖက်မှာတော့နတ်ဆိုင်နဲ့ချောက်ကြီးအဲ့ဒီကြားတဲ့ကချင်းမြောင်ပြီးခလုတ်ကတင်ပေါ်လာတဲ့လမ်းကလေးကသွားရတယ်။မြင်းတကောင်ကတော့ဝါဖြိုးတန်ဆွမ်းပေမဲ့ကြံတကောင်ကတော့ပိန်လီချီနေတယ်။ကုံတဲ့ဟာတန်ဆွမ်းတဲ့မြင်းပေါ်မှာကုံစီပိုတင်နေ။ပြီးတော့အဲ့ဒီကုံစီပိုတင်တဲ့မြင်းကိုပို့ပြီးအရေးပေးတယ်။မြင်းပိန်ကိုတော့တိတ်ပြီးကြယူမဆိုင်လာဘူးပေါ့။ဒီတော့မြင်းပိန်ဟာတန်ဆွမ်းတဲ့မြင်းကိုမနာလိုဝင်တိုးဖြစ်လာပြီးမကောင်းကြံမှုအတွက်တွေးတော်လာခဲ့တယ်။တန်ဆွမ်းတဲ့မြင်းဟာခြောက်ကမ်းမဘက်ကသွားနေရတယ်။မြင်းပိန်ကတော့တောင်နေရံဘက်ကသွားတာပေါ့။ဒါကိုအခွင့်ကောင်းယူပြီးတနင်္လာရောက်မှမြင်းပိန်ကတန်ဆွမ်းတဲ့မြင်းကိုမတော်တဆတလိုလိုနဲ့မတိမသားကိုလုံးချင်းတိုက်ပြီးတော့တွန်းလိုက်တော့တန်ဆွမ်းတဲ့မြင်းလည်းကုံစီရွေးနဲ့တူခြောက်ထဲကျသွားပါလေရော။ဒါပေမဲ့ကံအားလျော်စွာအောင်နှမ်းမှထိုးထွက်နေတဲ့ကြောက်စုံမော်ကိုကျသွားလို့အသက်မသေးဘူး။ဒါပေမဲ့ခြေထောက်တော့မထောက်နိုင်တော့ဘူးပေါ့။ကုံတဲ့ဟာမြင်းနဲ့ကုံစီတွေကိုခက်ခက်ခဲခဲကြောက်စုံဘော်ကနဲ့အပေါ်ကိုပြန်တင်နေပြီးတော့ချိန်နာသွားတဲ့မြင်းဘော်ကကုံစီတွေအားလုံးကိုမြင်းပိန်ဘော်ပဲတင်လိုက်တာပေါ့ဒီတော့မြင်းပိန်လေးခမလေးလည်လာတဲ့ဝင်းတွေကိုမနိုင်မနေမချိမဆန့်ခံရရင်ပင်ပန်းကြီးစွာတဲ့ဆောင်လာခဲ့ရတယ်
သူတပါပေါ်မှာဝင်းမတွနဲ့ဝင်းတော့ရင်ဝင်းပြီးတတ်တယ်လို့စကားပုံလေးထွက်လာပါတော့တတိကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်